SCO လို့ခေါ်တဲ့ရှန်ဟိုင်းပူးပေါင်းဆောင်ရွက်ရေးအဖွဲ့ရဲ့22ကြိမ်မြောက်နိုင်ငံခေါင်းဆောင်များကောင်စီရဲ့စည်းဝေးမှာဘုံနားလည်မှုအသစ်တွေတည်ဆောက်ဖို့နဲ့ပူးပေါင်းဆောင်ရွက်ရေးကဏ္ဍအသစ်ဖွင့်လှစ်ဖို့အတွက်နိုင်ငံတကာနဲ့ဒေသဆိုင်ရာပြဿနာတွေကိုကြကြံပြန့်ပြန့်ဆွေးနွေးကြမှာဖြစ်တယ်လို့ SCO ရဲ့တွင်ရီမှုချုပ်ဂျန်မင်းကပြောပါတယ်။ယခုနှစ်ထိပ်တည်ရဲ့စည်းဝေးကိုဥပက္ကစ္စတန်နိုင်ငံစမန်ကန်မြို့မှာဂျတာဘရီနေနဲ့တောက်ကြနေများမှာကျင်းပသွားမှာဖြစ်ပြီးCOVID-19 ကြောင့်ဖြစ်ရတဲ့နိုင်ငံတကာရှုပ်ထွေးမှုတွေ၊ယူကရိန်းရဲ့ကြက်အသည်၊စွန့်ရင်နဲ့စားနပ်ရိက္ခာလုံခြုံရေးကိစ္စတွေနဲ့တစ်ဖက်သက်ကြီးစိုးမှုဝါဒတွေအကြောင်းဆွေးနွေးကြပါလိမ့်မယ်။ရှားတီဥဒုပြောင်းလဲခြင်းဟာ SCO ရဲ့ဆွေးနွေးပွဲမှာအမြဲရေးကြည့်တဲ့ကိစ္စတည်းရဲ့ဖြစ်ပါတယ်။ထို့နည်းသူပြီးခဲ့တဲ့နှစ်များကကမ္ဘာလုံးဆိုင်ရာထောက်ပို့ခွင့်ဆက်ရဲ့လုံခြုံရေးကိုဆက်လက်ထိန်းသိမ်းဖို့ကိစ္စလည်းပါဝင်ပါတယ်။ပြောင်းလဲမှုအသစ်တွေနဲ့စိန်ခေါ်မှုအသစ်တွေကို SCO ခေါင်းဆောင်တွေဟာအပြည့်အဝတတိမူမိကြနိုင်မယ်လို့ကျွန်တော်ယုံကြည်ပါတယ်။ဒီကိစ္စရက်တွေကိုဒီနှစ်ထိပ်တည် SCO မှာသူတို့ဆွေးနွေးကြပါလိမ့်မယ်လို့အသွင်ရေးမှုချုပ်ဂျန်မင်းကပြောပါတယ်။2000ခုနှစ်တည်ထောင်ပြီးကတည်းကဒီအဖွဲ့ဟာတင်းပြည့်အဖွဲ့ဝင်ရှင်နိုင်ငံလေးလာသူဖြစ်လေးနိုင်ငံနဲ့ဆွေးနွေးဖက်နိုင်ငံတွေအများကြီးရှိပါတယ်။ကမ္ဘာငြိမ်းချမ်းရေးနဲ့လုံခြုံရေးအတွက်တောင်တင်းနဲ့မန်နိုင်ကြီးတခုသာမကပဲဒေသဆိုင်ရာစီးပွားရေးနဲ့ကုန်သွယ်ရေးပူပေါင်းဆောင်ရွက်မှုမြင့်တင်ပေးတဲ့အရေးကြီးတဲ့အင်အားတခုလည်းဖြစ်ပါတယ်လို့သူကပြောပါတယ်ကပတ်နဲ့လမ်းကြောင်းဦးစီးဦးရွယ်အစီအစဉ် BRI ရဲ့အောက်မှာတည်တာထင်ရှားတဲ့စီးပွားရေးတိုးတက်ဖြစ်ထွန်းမှုတွေပြည်သူတွေရဲ့ဘဝတွေအကြီးအကျယ်တိုးတက်လာတာတွေနဲ့အချင်းချင်းပုံမိုနီးကပ်လာကြတာတွေကို SCO အဖွဲ့ဝင်နိုင်ငံတွေမျက်ဝါးထင်ထင်တွေ့မြင်ခဲ့ကြပြီးဖြစ်ပါတယ်လို့လည်းသူကဆက်ပြောပါတယ်BRI နဲ့ချိတ်ဆက်မှုသဘောကပူပေါင်းဆောင်ရွက်မှုနဲ့ဘဝဝါဒပဲဖြစ်တယ်။အဲ့ဒါဟာ SCO ရဲ့ရည်ရွယ်ချက်တွေနဲ့လည်းထပ်တူဖြစ်နေတယ်။ရှားလက်အားဖြင့် SCO နိုင်ငံတွေအကြားမှာ BRI ဟာကောင်းမွန်စွာအကောင့်ထည့်ဖော်နိုင်နေပါတယ်။ကုန်သွယ်ရေးတိုးတက်တာ၊ရထားလမ်းနဲ့ကားလမ်းတည်ယူပို့ဆောင်ရေးတွေကောင်းမွန်လာတာတွေပြီးတော့ထောက်ပို့စွမ်းဆောင်ရေးမြင့်မားလာတာတွေဒါမှမကဘဲရင်းချင်းမှုဖလှယ်ခြင်းနဲ့ခရီးသွားလုပ်ငန်းဖွံ့ဖြိုးရေးတွေမှာလည်းမြင့်မားလာတာတွေ့ကြရပါတယ်လို့သူကပြောပါတယ် SCO ကို2000ခုနှစ်မှာတရုတ်နိုင်ငံရှန်ဟိုင်းမြို့မှာဖွဲ့စည်းတည်ထောင်ခဲ့ပါတယ်ဒီအဖွဲ့ဟာနိုင်ငံတွေအကြားနိုင်ငံရေးစီးပွားရေးနဲ့လုံခြုံရေးဆိုင်ရာအမြဲတမ်းအဖွဲ့တစ်ခုဖြစ်ပါတယ်လက်ရှိမှာတရုတ်ကာဇက်စတန်ကာဂျားစတန်ရုရှားတာဂျစ်ကစ္စတန်ဥဘက်ကစ္စတန်အိန္ဒိယနဲ့ပါကစ္စတန်နိုင်ငံရှစ်နိုင်ငံဟာတင်းပြည့်အဖွဲ့ဝင်နိုင်ငံတွေဖြစ်ကြပါတယ်။ဒီအဖွဲ့ကြီးဟာယူရိုရှားတိုက်ကြီးရဲ့ငါးပုံသုံးပုံချုပ်လွှမ်းထားပါတယ်။ကမ္ဘာလူဦးရေရဲ့တဝက်နီးပါးများရှိပါတယ်။ထို့အပြင်2021ခုနှစ်စည်ရင်းစရာများအရာကမ္ဘာ GDP ရဲ့20%ခန့်လဲကိုစားပြုထားတာဖြစ်ပါတယ်လို့သိရပါတယ်ရှင်။